1318ခုနှစ်တွေ့လာစတဲ့ရဲ့2020ပြည်နေစနဝရီလ25ရက်စနေနေ့စကိုင်းတိုင်းဒေသကြီးစကိုင်းမြို့ထုံးမှုရက်ွက်မဟာသူဘောရယုံကျောင်းတိုက်မဟာသမယဓမ္မယုံကျောင်းတို့ကြီးအတွင်ဆင်းခြင်းမပြုလို့အပ်သည်ကျေးဇူးတော်ရှင်လွန်တော်မူပြီးဖြစ်တဲ့အဘိဓဇမဟာရထဂုရုမဟာသုဘောရယုံသာသနာဝန်သသမုဋ္ဌာပကဆရာတော်ဘုရားကြီး95နှစ်မြောက်မွေးနေ့ရက်မြတ်အခါရထဂုရုပူဇာသံဃာဌာနအလှူတော်မင်္ဂလာအခမ်းအနားအနုမောဒနာနဲ့ဩဝါဒတရားဒီနေ့လုပ်တဲ့ကုသပွဲကဒီကျောင်းတက်ကြီးကိုစတင်ပြီးတော့ဥဆောင်တည်ထောင်သွားတဲ့ကျေးဇူးတော်ရှင်မဟာသုဘောဓရုံသာသနာဝန်သမဟာသုဘောဓရုံသာသနာအနွယ်အဆက်ကိုစတင်တည်ထောင်တော်မူတယ်ဆိုအဓိပ္ပာယ်နဲ့မဟာသုဘောဓရုံသာသနာဝန်သသမုဋ္ဌာပကဖြစ်တော်မူတဲ့အဂမပဏိတအဘိဓဇမဟာရထဂုရုဆရာတော်ဘုရားကြီးကိုစီစုပူဇော်တဲ့ဆရာတော်ဘုရားကြီးရဲ့ပွေးနေ့ရှင်မြတ်လည်းဖြစ်ပါတယ်ဒီကနေ့တက်တော်ထင်ကြရှိမယ်ဆိုရင်95နှစ်ပေါ့နော်ခုချိန်မှာတော့တက်တော်95နှစ်လို့သုံးတာမဟုတ်ဘူးပွေးနေ့95နှစ်ဆိုမွေးနေ့ဆိုတာတော့စင်စမပြတ်မွေးနေ့တွေလုံးလို့ရတယ်အဲ့ဒါလည်းမလွဲမအောင်တည်ထားဖို့လုပ်တယ်ဒီလူကတော့မရှိတော့ဘူးတက်တော်တရားပြည့်ဆိုရင်တော့မှားတော့ပေါ့အသက်မှတရားမရှိတော့တာမွေးနေ့ပေါင်းကတော့ဆက်သွားလို့ရတယ်ဒီမွေးနေ့ကတဘိုးရဲလာဇန်တရက်ဆိုတာဆရာတော်ကြီးရဲ့မွေးနေ့ပဲအဲ့ဒီမွေးနေ့မှာကုသကောင်းမှုလုပ်တယ်လုံးတော်မူတဲ့နေ့ကတော့ဝါဆိုလာဝါဆိုကနေခါတည်းမှာလုံးတော်မူတာဖြစ်တယ်လုံးတော်မူတဲ့ရက်ကိုမလုပ်ဖက်နဲ့မွေးနေ့လို့အခုခရစ်စမတ်ပွဲဆိုတာခရစ်တော်မွေးနေ့ကိုလုပ်တာလေအခု2020ပြည့်ဆိုတာခရစ်တော်မွေးနေ့ကိုလုပ်ချာအဲ့တော့မွေးနေ့ပွဲကိုဆရာတော်ကြီးရဲ့ကုဏ္ဏတော်တရပူဇော်ပွဲလုပ်တာမဟုတ်ရထဂုရုပူဇာရထဂုရုဆိုတာလေဆရာတော်ကြီးကိုရည်ညွှန်းတဲ့စကားလုံးအများပြည်သူတို့ဤအလေးပြုအပ်သောဆရာတော်ကြီးတို့သူတို့အဓိပ္ပာယ်ရတယ်ပေါ့အခုဒီအကြောင်းကနေပြီးတော့ဆရာတော်ကြီးရဲ့သွန်သင်ပြသဆုံးမမှုအောက်မှာကြီးပွားတိုးတက်သွားကြတဲ့ကျောင်းနိုင်ဆရာတော်ကြီးစာကြားဆရာတော်ကြီးမြတ်မကြီးအနှံ့နိုင်ငံရခြားထီအောင်တရင်သုံးနေထိုင်ရတာဒီပေါ်ထွက်လာကျောင်းတိုက်ခွဲတွေသာသနာပြုပြီးတော့နေကြတဲ့ပုဂ္ဂိုလ်တွေပေါ်ထွက်လာတယ်ဒါဒီဆရာတော်ကြီးရဲ့ကျေးဇူးကြောင့်မို့လို့မဟာသုဘောရယုံသာသနာအနွယ်အဆက်ကိုတည်ထောင်တယ်လို့ဆရာတော်ကြီးချမှတ်တဲ့စီမင်းစည်းကမ်းအတိုင်းလိုင်းနာဆောင်ရွက်ကြတဲ့တပည့်တွေသာသနာတော်မှာသာသနာပြုနိုင်တဲ့ပုဂ္ဂိုလ်တွေပေါ်ထွန်းလာတယ်တဲ့အခုဘုန်းကြီးတို့ညာဘက်ကလက်ရဘက်ကသရင်သုံးတဲ့မရိယဆရာတော်ဆိုရင်နိုင်ငံတော်တန်ခါနိုင်ကအဖွဲ့ဝင်ဖြစ်သာသနာအတွက်ဆောင်ရွက်နေတာဖြစ်တယ်အဲ့လိုပဲဆရာတော်ကြီးရဲ့တပည့်တွေတဲ့ကကျောင်းနိုင်ကြီးတွေတည်ထောင်ပြီးတော့စာပေပို့ချပြီးသာသနာပြုနေတဲ့ပုဂ္ဂိုလ်တွေမနေဘူးပေါ့စေရင်တော့ပြည့်စုံထားတာရှိပါလိမ့်မယ်ဘုန်းကြီးတော့လွမရလို့မပြောတော့ပါဘူးเนาะခုမကြခင်ကကျောင်းတဲ့တီးတီးတွေမှာသရင်သုံးပြီးတော့သာသနာတော်ဝန်ထမ်းဆောင်ကြတဲ့ပုဂ္ဂိုလ်တွေခုနမနေ့ကတန်ခါ900ထဲမှာအပအဝင်ဖြစ်ပါလေ
မလာနိုင်တဲ့ပုဂ္ဂိုလ်ရှိနိုင်ပါသေးတယ်။ကြွလာတဲ့ပုဂ္ဂိုလ်တွေဒီမှာဒီနေ့ဒီရက်ဆိုရင်ဆရာတော်ရဲ့တပည့်တွေစုံစည်းပြီးတော့ကျေးဇူးကုန်ကိုအာယုံပြုပြီးတော့လူတန်းနဲ့အခမ်းအနားအဲ့တော့ရထဂုရုဆိုတာအဘိဓဇာမဟာရထဂုရုကိုပြောတာမဟုတ်ပဲနဲ့မိမိတို့ရဲ့ကျေးဇူးရှင်ဆရာတော်ကြီးကိုဂုဏ်ပြုပြီးတော့ခေါ်တယ်ရထဂုရုအဲ့ဒီရထဂုရုပူဇာဆိုတာဆရာကိုပူဇော်တဲ့ပူဇော်ပွဲပါပဲအဲ့တော့ဂုရုဆိုတဲ့စကားလုံးကဆရာလို့အဓိပ္ပာယ်ရတယ်တို့တော့ပါဠိစာပေမှာဂုရုဆိုတဲ့အသုံးနဲ့ဂရုဆိုတဲ့အသုံးကိုပို့ပြီးတော့သုံးတာရှိတယ်ပေါ့ရှေးခေတ်ကတော့ဂရုအစာဘာကိုသုံးလို့ဆိုရင်ဖျားလက်ထက်ကတော့ပကဝါဆိုတဲ့စကားလုံးကိုသုံးတယ်မြတ်စွာဘုရားကိုအလေးအမြတ်ပြုအပ်တဲ့ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်စာပေကျမ်းကမှာဘုဒ္ဓောပကဝါပကဝါဆိုတဲ့စကားလုံးကိုသုံးပြတယ်ဒါကြောင့်မို့အထက်ကရာဆရာကြီးကဗကဝါတိဂရုဆိုလိုတာဂရုဆိုတာပါဠိဂုရုကြတော့အင်းတက္ကတာလို့ဒီလိုခွဲပြီးတော့ပြောကြတယ်တက္ကတာဘာသာမှာတော့ဂုရုလို့ရှိတယ်ပါဠိဘာသာမှာဂရုလို့ရှိတယ်ဒါကတော့ဘာသာစကားလိုက်ဖြစ်တော့ပေါ့နော်ရထဂုရုဆိုတာတက္ကတာဘာသာလိုက်ပြီးတော့ဂုရုလို့သုံးတဲ့အဓိပ္ပာယ်ပေါ့ရှိရုံကပရိနိလက်ထက်တုန်းကရာဇာဂုရုဆိုတဲ့ပွဲကိုအနှင်းခဲ့တယ်ပရိရဲ့ဆရာဆိုတဲ့အဓိပ္ပာယ်အခုနောက်ပိုင်းကျတော့ရထဂုရုဆိုတဲ့ပွဲကိုကတ်တာဖြစ်တယ်အဲ့တော့ဒီကျေးဇူးရှင်ဆရာတော်ဘုရားကြီးကတော့တိုင်းပြည်အနှံ့မှာသာသနာပြုနေကြတဲ့တိုင်းသူပြည်သားများအပေါင်းဝင်ဆရာတော်ကြီးနဲ့ကျေးဇူးမကင်းတဲ့ပုဂ္ဂိုလ်တွေအားလုံးရဲ့ဆရာသမားအနေနဲ့ရထဂုရုဆိုပြီးအထိမ့်မိမ့်မှန်တော်မယုတ်ဝရုတ်တုတော်ကိုတီထားပြီးတော့နှစ်စင်မပြဲဆရာတော်ရဲ့မွေးနေ့မှာရထဂုရုပူဇာပွဲဆိုတာလုပ်တာဖြစ်ပါလေမွေးနေ့အခါသမယလှုပ်ခြင်းကတော့ပို့ပြီးတော့လောကအကျိုးပြုမဲ့ပုဂ္ဂိုလ်ရဲ့ပေါ်ထွန်းလာမှုဟာထိုပုဂ္ဂိုလ်သေဆုံးပျောက်ွယ်သွားခြင်းနဲ့ပို့ပြီးအရေးပါလေပေါ့နော်ဒါကြောင့်မို့မွေဖွားလာခြင်းကိုအထိမ့်မှပြုပြီးတော့အထိမ့်မှနေတဲ့မွေဖွားတဲ့ရက်ကိုပဲရထဂုရုပူဇော်ပွဲလှုပ်တာဖြစ်တယ်ခရစ်ယာန်တွေနေနဲ့ပြောမယ်ဆိုရင်ခရစ်တော်မွေနေ့ကိုလှုပ်တာဖြစ်တယ်ဘုရားဝါသာရိနေနေရလည်းပဲကဆုံးလာပြီဘုရားနေ့ဆိုတာကြတော့နေဒုနေ့ရဲ့3ခါ3မဟုတ်4ခါကြုံတယ်ဗျာဒိတ်တော်ခံဖွားပွင့်စံဒီတပွားမှာတော့3ခါပေါ့မြတ်စွာဘုရားဖွားတော်မူတဲ့နေ့လည်းဖြစ်တယ်မွေးနေ့လည်းဖြစ်တယ်ပေါ့ဘုရားမွေးနေ့လည်းဖြစ်တယ်ဖျားဖြစ်တော်မူတဲ့နေ့လည်းဖြစ်တယ်ပြိနိဗ္ဗာန်စံတဲ့နေ့လည်းဖြစ်တယ်သုံးခုဟာတရရထဲပဲဖြစ်လို့ကဆုံးလာပြီဗုဒ္ဓနေ့လို့သုံးပါအဲ့တော့ဖွားတော်မူတဲ့နေ့ကိုဥတည်ပြီးတော့လှုပ်လို့ရှိရင်တော့ဒါဗုဒ္ဓဖွားတော်မူတဲ့နေ့ဆိုကဆုံးလာပြီနေ့လှုပ်တာလွန်ခဲ့တဲ့နှစ်ပေါင်း2600ကျော်ကဖွားတော်မူခဲ့တာဖြစ်တယ်အဲ့ဒီလိုလောကကိုအကျိုးပြုတဲ့အတိုင်းအတာတစ်ခုအနေနဲ့လောကကိုရသော်ပြားလို့တလောကလုံးအကျိုးပြုတဲ့ပုဂ္ဂိုလ်သူမြတ်ကျန်တဲ့ပုဂ္ဂိုလ်တွေလို့တဝန်းတလျာတစိတ်တသိတာလောကကိုအကျိုးပြုတဲ့သူတော်ကောင်းပုဂ္ဂိုလ်ဆရာသမားတွေကိုအခုလို့ပူဇော်ခွင့်ရကြတယ်ဆိုတာဒီပူဇော်တဲ့ပုဂ္ဂိုလ်မှာကောင်းကျိုးချမ်းသာကိုဖြစ်စေနိုင်တဲ့ကုသိုလ်တရားတွေရင်းနှီးမှဖြစ်ပွားသွားသည့်အတွက်ကြောင့်အလွန်အကျိုးရှိတယ်လို့ပြောတယ်မြတ်စွာဘုရားကသွမ်းသင်္ကန်းကျောင်းဆေးပစ္စည်းလေးပါးကိုခွင့်ပြုတဲ့အခါမှာရည်ရွယ်ချက်နှစ်ခုနဲ့ခွင့်ပြုတာဖြစ်တယ်။ရည်ရွယ်ချက်တစ်ခုကတော့ဘာလို့ဆိုရင်သွမ်းသင်္ကန်းကျောင်းဆေးနဲ့ပတ်သက်လာလို့ရှိရင်မကြောက်မကြ။အင်္ဂါတွေဘက်ကမကြောက်မကြ။တရားဓမ္မကိုပို့ပြီးတော့
調査あとくん、シャドワンネネ、アクインランテクウジミョレ。エリレチマレ、アクインランアバロセ。ルジャンダニャレ、テガラマリ、トゥクドピポソレ、アクインラン。エリクインランアポチマレ、ドビョン。サンデンアンジャンセイ、ビシリバゴ、ルーライロ。サンデンアンジャンセイ、トゥク、マジャンマジャン、ネアレ、アクインランアテローチマラ、モフォー。ルーレポグリ、クドヤジャバゼス、クエラー、ボチマーレボ。ヤサビアンダーナーロネチョウデレカマ。アクエンタンカイマ、グドガモロジャレポグリハ。チャナドカヤハビロ。ボワマ、センビドアジャレポグリ、ミャンヤソアシゲ。ヤサビアンバブインゲンア、エルアクエンタンモスラミアジャ。ヤチゾンアロ。クドガモピューピポワイチソメボ。クルーネセトゥレラザンテヤネシャロフヤヤムウィニウダマビロ。ネセンクドブエプソブエシャロフヤユウディビロ。ペアネアダンガヤロナドマゴプソレプソブエロライチェアフェンティプソブエネサビロ。ソセガルダネプグリレベクドヤジャレ。タダバウトレイ、ルダネブグレイ、クドヤジャレ。パママルダン、ダウンディアダマンナヤ、インクドリヤジャレ、ウィアウィザー、ソウジャレス、クドリ。ルダイントレ、コンユチャナウピシナイネ。ヒタロスレ、コンユチャナウピシナイネ、クドリハ。シネマ、シポワラケジャレ。エリシポワラレ、クドリア、ジャビアドラム、ホウ、ゴエセイ、シネマ。ジェイテンドアビダ、マディア、ジェイテンドアビダプシディドジャー。ペロマ、ジャピトマン、ホブ。タボンヤビド、ジューライドルウェイ。シネマ、ジェイテンドアジャレル、トゥルソン。エロ、コナー、セピオアメセ、ラタ、クルー、サロジゴ、ジー、シュレサカ。クルー、サラ。ペロ、デヴェネ、クルー、コラロンサ。カルブルコラロンソカレディー・テンセディキレディワウェメディテイディドゥディネハンディカルセアイエディベカルソレセガロンハーデビリボマメダイジトンロンネメダイジトンロンダドアチョンカルブルコレカレディー・テンセディナデカキレディワ、ウェメディテディドディニア。トロワ、テベリポマ、メタセルナゴ、オトゥイアンピタテポコミオル。ソルラガ、スピュンビド、シネガ、メタリハ、テビリポ、マヤシダテポコミオル、トロソルレ。メタチマレ。タビリエ、ジョシバウ、ロラビ、メタ、チマレ、ボグミュー、クルー、ロコレエ。エロ、グルーサラ、ブルーボグリドン、ロスウェイ。アミーピューレ、クルー、ロコロヤレ。ゴス、ミューレガ。ゴスウェイ、ミューレガ。ウチウレパチバドイスラリオ、コノングルー。サデメレセアリ、ジェズシレボグリ、アロングルーとコレ。デベレクワラ、クルーサラ、リピネ、セデベ、リレスラ、コカヤネ、マロ、リラテミュー、セテマ、リタラウレ、リレルウェコジャレ。タモウバマビレカマ。パタニサタ、タリドラ。チャウティネ、ラダランドゥレラ。クルーヌ、プネカマレ、パタニサタ、タリドラ。パタニサタ、リレスラ。ウェイ、ネネ、リラオビョラ。アクセアダマリゴ、クルーヌ、コラジャラ。エルヌ、コガヤ、アネネ、ウェイ、リラオビョラ、モヴェネ。セアネネ、リラ、リネタアレ、ボゴール。ルライルライハーディーアロドクトモセネセタポポババネダムホヴェネセアダマボマジャロアリネタレボ
အဲ့ဒီလေးနဲ့ထားခြင်းဒီလေးပင်နဲ့အရာဝတ္ထုမရဲခါမှာအလေးနဲ့ထားရတယ်လို့ပဲဆရာသမားပေါ်မှာစိတ်နေသဘောထားအလေးနဲ့ထားတယ်ဆိုတဲ့အဓိပ္ပာယ်နဲ့သုံးတာကြောက်ထီးမမြင်ဘူးရင်တော့ဒီဖျားဖို့သွားကြည့်အဲ့ဒါကြောက်ထီးနော်ကြောက်ထီးဆိုတာပဒနိသဒ္ဒသရီတော်ကြောက်ထီးနဲ့လာသရံတူတယ်အဲ့ တပည့်တွေကဆရာရဲ့ဂုံကျေးဇူးမိဘရဲ့ဂုံကျေးဇူးသာသမိတွေကမိဘရဲ့ဂုံကျေးဇူးစေတော့ပေါ်မှာအလေးနဲ့ထားတော့ကြောင့်ဂရုနောက်အဓိပ္ပာယ်တမျိုးကြတော့ဂရန္တီဥက္ကတာပါကတာဟွန်တီဒီဂရုဆိုပြီးတော့လေးစားရတဲ့ပုဂ္ဂိုလ်တွေထဲမှာအထူးထင်ရှားပေါ်လွင်တဲ့ပုဂ္ဂိုလ်အနေနဲ့လည်းဂရုလို့ခေါ်တယ်ပေါ့ နောက်ကမှာအလေးပြုရတဲ့ပုဂ္ဂိုလ်တွေထဲမှာဆရာဟာပို့ပြီးတော့ထင်ရှားတယ်လို့ဒီအဓိပ္ပာယ်တွေနဲ့ဖွင့်ဆိုလေ့ရှိကြတယ်ဂရုနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားလက်ထက်ကတော့မြတ်စွာဘုရားကိုဘဂဝါလို့သုံးတယ်ဒါကြောင့်မို့ဘဂဝါတိဂရုဂရုဟိလောကေဘဂဝါတိဩစတိဆို ဘဂဝါရဲ့အဓိပ္ပာယ်ကဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားလို့ဘာသာပြန်လေးရှိတယ်ရှိတော်ဒါတတ္ထာအနေနဲ့ဘာသာပြန်ဘဂဝါဆိုတာတော့ great teacher ဆရာကြီးလို့အလေးပြုတဲ့ဆရာကြီးလို့အဓိပ္ပာယ်ရတယ်ဒီကနေ့ခေတ်မှာတောင်အိန္ဒိယထုံးစံအရသူတို့အလေးထားတဲ့ဆရာကြီးတွေကိုဘဂဝန်လို့ခေါ်တယ်သူတို့လည်းခဏတီသုံးသုံးမယ်ဒီစကားလုံးက ယသဗျာလို့ဆိုလိုတာမဟုတ်ဘူးအလေးပြုရမယ်ပုဂ္ဂိုလ်တွေကိုဘဂဝန်လို့ခေါ်တယ်ဂရုဟိလောကေဘဂဝါတိဟောစတိဆိုတာလောကလူတွေကအလေးပြုတဲ့ပုဂ္ဂိုလ်ကိုဘဂဝါလို့ခေါ်တယ်လို့အထက်ကဓမ္မတိလို့မှတ်ချက်ပေးထားတာရှိတယ်ပေါ့ဒါကြောင့်မို့ဂရုဆိုတာဘဂဝါဆိုတာဂရုပဲဂရုကြီးဆရာကြီးအဲ့ဒီဆရာကြီးကိုဘဂဝန်လို့ခေါ်တယ်လို့ဒီလိုအဓိပ္ပာယ်နဲ့ဖွင့်ဆိုတာဖြစ်
ဘုန်းကြီးတွေကျေးဇူးရှင်ဆရာတော်ကြီးကိုဘဂဝါလို့လည်းသုံးလို့ရတယ်ပေါ့နော်ဘဂဝါလို့သုံးလို့ရတယ်တပည့်တွေအားလုံးကလေးစားအပ်တဲ့ပုဂ္ဂိုလ်ဖြစ်တော့ကြောင်းဘဂဝါအဲ့တော့ဒါကရထခုရုနဲ့ပတ်သက်တဲ့အထိပ္ပယ်လေးကိုမှတ်သားဖို့စကလုံးဆိုတာသူကလည်းသူမှန်အောင်သုံးရတယ်ပေါ့နော်မှန်အောင်သုံးရတယ်နောက်တစ်ခါတခုပြောမယ်ဆိုရင်အာစရိယဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးပြောတာရှိတယ်။အာစရိယဆိုတဲ့စကားလုံးကတော့မြတ်စွာဘုရားကိုယ်တိုင်ကသာသနာပေါ်ဝင်လာရင်ဆရာဆိုတာရှိရမယ်။ဒါကြောင့်မို့အနုဆန္ဒမိဘိခွေအာစရိယဆရာဆိုတာရှိရမယ်လို့မြတ်စွာဘုရားပြောတယ်။လူတိုင်းဟာဆရာရှိတဲ့နော်။ယန်းနေလည်းပဲဆရာရှိရမယ်။ဆရာဆိုတာပါလဲဆိုရင်အာစရိယံတိအာစာရသမစာရသိခပနကံအာစရိယံအနုဆန္ဒမိဘယ်လိုကျင့်သုံးနေထိုင်ရမယ်ဆိုတဲ့သင်ပြတဲ့ပုဂ္ဂိုလ်ဆရာလို့ခေါ်တယ်သင်ပြတဲ့ပုဂ္ဂိုလ်ရှိရမယ်လောကလူတွေမှာတိရစ္ဆာန်တွေတောင်းမှတည်တည်ချာချာ training ပေးပြီးတော့သင်ကြားထားတဲ့တိရစ္ဆာန်နဲ့တိရစ္ဆာန်အရင်းနဲ့မတူလူတွေမှာလည်းပဲဆရာကောင်းတမကောင်းသင်ကြားထားတဲ့တပည့်မိကောင်းဖာကောင်းအသင်ကြားထားတဲ့သာသမီနဲ့မတူလူရဝင်ခြင်းမဝင်ခြင်းရှင်ကျေးခြင်းမရင်ကျေးခြင်းဆိုတာကွာပါတယ်လေဒါကြောင့်မို့အာစရိယဆိုတာလူရဝင်အောင်သင်ကြားပေးရတယ်ဥပမာပေးလို့ရှိကြတယ်လူဘွားရောက်လာတဲ့အခါမှာကြောက်ရိုင်းတုံးလေးလူရောက်လာတာဖြစ်တယ်အဲ့တော့ဆရာနဲ့မိဘဆိုတဲ့ပုဂ္ဂိုလ်တွေကကြောက်သွေးသမားလိုပဲသွေးလိုက်တဲ့အခါမှာဒီကြောက်ရိုင်းတုံးတွေဟာတံမိုးတွေတက်သွားတာနော်မသွေးပဲနဲ့ဒီတိုင်းဆိုရင်ဒီလောက်ဈေးမရတည်တည်ချာချာသွေးပြီးယရနာပစ္စည်းဖြစ်လိုက်တဲ့အခါလူတွေရဲ့ခေါင်းမော်တက်သွားတာလူတွေရဲ့အမျက်တနိုးထားတဲ့ပစ္စည်းတစ်ခုဖြစ်လာထို့သူရဲ့သာသမီတွေတပည့်တွေဆရာကသင်ပေးလိုက်တဲ့အခါမှာ
လူရောက်ဝင်ပြီးတော့လူထဲမှာပြီးပြင်းပြီးတမိုးရှိတဲ့ပုဂ္ဂိုလ်ဖြစ်လာတယ်။အဲ့လိုသင်ကြားပေးတဲ့ပုဂ္ဂိုလ်ကိုအာစရိယလို့ခေါ်တယ်ပေါ့နော်။မသင်မဲနဲ့ဒီလိုရလာတာမရှိဘူးတဲ့။အာစရံသိခပေတိတိအာစရိယောလို့အကျင့်ကိုသင်ကြားပေးတဲ့ဆရာကိုစာပေကျမ်းကနေမှအဲ့လိုဖွင့်ဒီဆရာဆိုတာဘယ်လိုပုဂ္ဂိုလ်ခေါ်ရလဲလို့ဆိုတာ ਨੇ ပတ်သက်ပြီးဏိဇောရတမဏိ ਨੇ အတောကမင်းကြီးဆုံတွေ့တဲ့အခါမှာအတောကမင်းကြီးကမေးတယ်အာစရိယဆိုတာပြောတာတော့ဘသူခေါ်တာတော့ဏိဇောရဒီအတောကမင်းကြီးကလှူတဲ့စွမ်းတွေကိုဏိဇောရတမဏိကအာစရိယကိုလှူပါတယ်ဆိုတော့ကိုရင်အာစရိယဆိုတာဘသူလဲမသိလို့မေးတာเนาะကောအယံတာတာအာစရိယောနမတဲ့ကိုရင်လေးကခုနှစ်နှစ်အရွယ်ပဲရှိသေးတယ်ဒါကြောင့်မို့ဘုရင်ကြီးကသူ့ကိုခေါ်တဲ့အခါတာတာလို့ခေါ်တယ်เนาะတာကလေးဆိုတဲ့အဓိပ္ပာယ်နဲ့သုံးတာကလေးဒီအာစရိယဆိုတာပြောတာတော့ဆိုဣမတ်သမိန်တာသနေသိခိတဗ္ဗဓမ္မေတုပဋိဌာပေတာမဟာရာဇာအာစရိယောနမဒီသာသနာတော်မှာလိုင်းနာသိလိုင်းနာတိုက်တဲ့အချက်တွေကိုလိုင်းနာစေအောင်သင်ပြပေးတဲ့ပုဂ္ဂိုလ်အာစရိယလို့ခေါ်ပါတယ်လို့ဒီအဓိပ္ပာယ်ကိုဖွင့်ပြီးတော့နေကျော်ရတ္တမဏိတည်းကရှင်းပြတယ်နော်ဣမန္တမိန်သာသနေရသဗျာရဲ့သာသနာတော်မှာသိခိတဗ္ဗကဓမ္မေတုပဋိဌာပေတာဘယ်ဟာတွေကလိုက်နာရမယ်ဘယ်ဟာတွေကလုံးရမယ်ဆိုတာဒီပုံမှာတီးစီတယ်ဆိုတော့လိုက်နာအောင်ကြည့်ကြဆောင်ရပေးတယ်သင်ယုံနေမဟုတ်ဘူးလိုက်နာအောင်လုပ်ပေးတယ်ပုဂ္ဂိုလ်နော်မလိုက်နာရင်အပြစ်ပေးမယ်လိုက်နာလို့ရှိရင်ဟောချိမမယ်ပေါ့စုပေးမယ်ပေါ့အဲ့ဒါလို့လုပ်တဲ့ဆရာသမားကိုအစရိယလို့ခေါ်ပါတယ်လို့စပေးချမ်းကမှာအဲ့ဒါလို့ဖွင့်တယ်နောက်တစ်ခုကတော့အဘိဓမ္မာတိကမှာဖွင့်လာတော့သိတ္တနာဟိတံအာစရတိတိအာစရိယောတပည့်ဒီအကျိုးရှိမဲ့ကောင်းမွန်တဲ့အခြေအနေကောင်းတွေကိုကျင့်ဆောင်အထုပ်ပေးတဲ့ပုဂ္ဂိုလ်ဆရာလို့ခေါ်တယ်နောက်တနည်းကတော့အာဒီတောစာရိတိသိခပေတိတိအာစရိယောဆရာနဲ့တပည့်တွေ့ကြတဲ့ဟာအစကနေစပြီးတော့မကောင်းကောင်းအောင်တွင်တင်ပြသပေးတဲ့ပုဂ္ဂိုလ်ကိုအာစရိယလို့ခေါ်တယ်လို့အာရဲ့အဓိပ္ပာယ်ကိုသူကအာဒိတောဆိုပြီးတော့အစမှစပြီးတော့ဆိုအခြေခံနေစပြီးတော့တင်ပေးတဲ့ပုဂ္ဂိုလ်ကိုလည်းအာစရိယလို့ခေါ်တယ်လို့ဒါစာပေကျမ်းကမှဖွင့်ထားတဲ့အဖွင့်တွေကိုပြောပြတာနော်ဒီနောက်အာဘုဒ္ဓသိတ္တနာဟိတံစရတိတိအာစရိယောဆိုရဲဝိจุလည်းရှိသေးတယ်တပည့်တွေရဲ့အကျိုးစီးပွားကိုလွန်စွာဆောင်ရွက်တတ်တဲ့ပုဂ္ဂိုလ်လို့ဒီလိုအဓိပ္ပာယ်နဲ့လည်းဖွင့်ဆိုတာရှိတယ်နာနာချင်းချင်းအပြည့်မြင့်တိုင်းဝန်တွင်မသူဟုတ်တိုင်းဆိုရွကျိုးလို့စုကဆုံးမတတ်သူဆရာဟူလို့လို့မကားရေဝလင်္ကာသိရေးတဲ့မဏိဆရာတော်ကြီးကတော့ဆရာဆိုတာကိုမြတ်မလူခပြနဲ့အထိပ္ပယ်ဖွင့်ထားတာရှိတယ်။နာနာချင်းချင်းဆိုတာအကျဉ်းတရားထားတာကိုပြောတာနော်။အပြစ်မြင်တိုင်းမဟုတ်တာလုပ်တာတွေ့တိုင်းဝမ်းတွေမတူစိတ်ထဲမှာဟိုထိန်ချုပ်မထားပဲနဲ့အပြစ်မြင်တိုင်းဝမ်းတွေမတူဟုတ်တိုင်းဆိုပြီးအမှန်တည်းပြုပြင်ပေးတဲ့ဆရာကိုဆရာလို့ခေါ်တယ်။အဲ့တော့ဆရာဆိုတာပညာသင်ပေးရုံနဲ့မဟုတ်ဘူး။မကောင်းတဲ့အကျင့်တွေကိုလည်းပဲအကျဉ်းတရားထားပြီးတော့ပြုပြင်ပေးပြီးကောင်းတဲ့လမ်းကြောင်းမဟုတ်ဘူး။တင်ပေးတာကိုဆရာလို့ခေါ်တယ်ပေါ့နော်။အဲ့တော့ပညာသင်ပေးတိုင်းဆရာပညာသင်ပေးတဲ့ပုဂ္ဂိုလ်ကဆရာလို့ခေါ်တာမဟုတ်ဘူး။အပြစ်ကိုထောက်ပြပြီးတော့ထာမလုံကောင်းမှုမလုံသိမ့်မှုဆိုပြီးတော့
လုတ်ကောင်းတဲ့လမ်းကြောင်းမှမဟုတ်ရောက်အောင်တင်ပေးတာဒါလည်းဆရာပဲအဲ့တော့အဲ့ဒီဆရာတွေထဲမှာဘယ်ဆရာပဲဖြစ်ဖြစ်ကျေးဇူးတင်တယ်ဘုန်းကြီးတို့ကိုယ့်ဘဝကိုသူများဘဝတော့ကိုလူတိုင်းလူတိုင်းဟာကိုယ့်ဘဝကိုရှေ့ကြတာပေါ့နော်ကိုယ့်ဘဝနဲ့ကိုပြန်ပြီးတော့ကြည့်မယ်ဆိုရင်ငယ်စဉ်ကတည်းကလူငယ်တို့ရဲ့တဘာဝသူငယ်တို့ထုံအမြင်တုံး၍ဆိုကလေးဆိုတာဘာမှသိမသိဘူးလေကလေးဆိုတာမသိဘူးပတ်ဝန်းကျင်အောင်လုပ်ရင်လိုက်လုပ်တာပဲသူငယ်တို့ထုံအမြင်တုံး၍ခြာပုံးပြည့်ွက်ဆိုအကောင်မလောင်လေးတွေတတ်တာတွေပါတယ်သူများလုပ်ရင်လုပ်တာလိုက်လုပ်ကြဒါကလေးတွေရထုံတန်းစင်လာပဲเนาะတော့အမြင်တုံး၍ဆိုဘာမှမသိလို့လုပ်တာတွေကအများကြီးရှိတယ်အဲ့တော့စံတင်ပေးတာကတက္ကန္တအဖြစ်ကိုထောက်ပြပြီးပြုပြင်ပေးတာတက္ကန္တအမတ်တရားတစ်ခုပြောရမယ်ဆိုလို့ရှိရင်ဘုန်းကြီးတို့ရှင်းနှစ်သား၉နှစ်သား၉နှစ်သားဒီစကိုင်းတောင်မှာရောက်ခဲ့တယ်ကဒီဆရာတော်ကြီးရဲ့အနိကမနေပြီးတော့စာရီတင်းလာခဲ့ရအကျဉ်းငိမ့်လဲရိုက်ခံရတယ်ပေါ့နော်ရိုက်ခံရတာတွေမှတ်ပြီဒီမရောက်ခင်မှာလည်းပဲရွာမှာနေတဲ့အချိန်မှာဆိုရင်ကလေးဆိုတာဘာမှမသိဘူးသူများဘတ်ခွာကင်ရင်ကိုယ်လည်းကင်ညက်တာပဲတေးဘတ်ခွာတွေကင်တယ်လက်ထဲမှာဘတ်ခွာရောက်ပြီဆိုရင်ရှင်ကလည်းပေါ်တော့လောက်စာလုံးကိုယ့်ကိုယ်လောက်စာလုံးဘာခွာလေးတလဲနဲ့ရှောက်ပြစ်တာပေါ့ငှက်ကလေးတွေလည်းရှောက်ပြစ်တာလို့တရက်တော့အဲ့ဒါဆရာတော်ကအကြောင်းပေါ်မှာနေတာဘုန်းကြီးတော့အောက်မှာကလေးတွေနဲ့ဆော့ရင်ဘာခွာပြစ်နေတဲ့အခါကျတော့အကြောင်းပေါ်မြင်တော့ဒါတိတ်တိတ်ဆင်းလာပြီးတော့အဲ့တော့ခေါင်းကိုလက်သီးနဲ့တစ်ချက်ထိုးပြီးဘာခွာသိမ့်သွားဘာခွာသိမ့်သွားရုံနဲ့မကဘူးဘာပြောတော့မင်းမုံဆိုးတဲ့ဒီကောင်မောဆိုးဖြစ်လိမ့်မယ်ဆိုပြီးတော့အဲ့တော့ဘခွာတိတ်သွားတာအဲ့ဒီကျေးဇူးတရားလည်းသေးတာမဟုတ်ဘူးနှုတ်ဘုဆိုရင်အဲ့ဒီဘခွာတလက်နဲ့ရှောက်ပြင်းရင်အကောင်မလောင်နေသေးကုန်တကောင်းသေးတာမှတ်ဖို့မှတ်မိဘူးတရက်ပင်ပေါ်မှာစာပေါင်းလိုက်အကောင်လေးတကောင်စာပေါင်းလိုက်လေးကတွေ့ဘူးရလိမ့်မယ်စာဘူးတောင်းလို့လည်းခေါ်တယ်တချို့ရကအဲ့ဒီစာလေးကအပေါက်ကနေခေါင်းဖြူတွက်ချင်းအဲ့ဒါကိုအောက်ကနေဘခွက်နဲ့ပြင်လိုက်တဲ့ကမတော်တဆပါလက်ကတဲ့လို့တော့မဟုတ်မတော်တဆအဲ့ဒီခေါင်းလေးမှန်သွားတော့စာလေးအောက်ကျလာအဲ့ကျတော့လေတနာသွားခေါင်းကိုခဲနဲ့မှန်တယ်အဲ့ဒါကြောင့်မလို့ခေါင်းကိုကိုယ်လည်းခေါင်းပေါက်ဖူးတယ်ပေါ့နော်ခဲမှန်ပြီးတော့ထီပွားတယ်ပဲခဲမှန်တယ်ခေါင်းပေါက်ဖူးတယ်အဲ့ဒီစာလေးရတော့တည်သွားရှာတယ်တွေးပြီးတိုင်းတခါတလေစိတ်ဝင်ကောင်းပေါ့မြတ်တန်းတော့ပြီးဝေးရအကယ်၍သာလို့ငါ့ကိုမဆုံးမခဲ့ဘူးဆိုရင်ဟုတ်တယ်ဘတ်ခွတလည်းနဲ့ဘယ်ကောင်တတ်မှမသိဘူးဘာလို့မဟုတ်အပျော်လုံးတာပေါ့နော်အဲ့ဒါတခုမှတ်မိနေတယ်အပျော်လုံးတာဘတ်ခွတလည်းနဲ့ဟိုပြစ်ဒီပြစ်ဟောကိုယ်ကိုလက်တဲ့တယ်ဆိုရင်အပေါင်းသင်းတွေကချင်းမွှေးရင်ဝန်းတာအဲ့ဒါလို့သူပြည့်ရင်ကိုယ်လည်းပြည့်တယ်ဆိုပုံစံမျိုးအဲ့ဒါလို့ဘဝမှာမကောင်းတဲ့လမ်းကြောင်းဘက်ကိုရောက်သွားလို့ရှင်ပြန်တက်ပြေးပြီးတော့အပြစ်ဒဏ်ပြေးပြီးကောင်းတဲ့လမ်းကြောင်းမဟုတ်ဘူးရောက်အောင်သင်ပေးတာကိုဆရာလို့ခေါ်တယ်ပေါ့တော့ခေါင်းထဲမပေါ်တာတွေလည်းရှိအောင်မှာပေါ့စာသင်ပေးတာကတခုခုနကမဟုတ်တဲ့အလုပ်ကိုလှုပ်တာမလှုပ်အောင်တားမြစ်ပြီးတော့ကောင်းတဲ့လမ်းကြောင်းပေါ်ရောက်အောင်လုပ်ပြတာတခုလို့အဲ့ဒါကြောင့်အာစာရံသိက္ခာပိတ္တိအာစရိယောဆိုတဲ့အဓိပ္ပာယ်နဲ့အဗ္ဗဓမ္မကိုက်ကြီးပေါ့ဒီလိုသင်ပြပေးတဲ့လမ်းကြောင်းပေါ်ရောက်အောင်လုပ်ပေးတဲ့ဆရာသမားမရှိဘဲနဲ့ဘဝမှာကြီးပွားတိုးတက်မှုဆိုတော့ဘယ်သူမှမရနိုင်ဘူးဒါကြောင့်မို့ဆရာရဲ့ကျေးဇူးမိဘတွေရဲ့ကျေးဇူးဆိုတာကြာမသိတယ်ငယ်တော့ကတော့မသိဘူးပေါ့နော်ငယ်တော့ကတော့မသိဘူးအဲ့တော့ကြာလေးစဉ်းစားတတ်လေးလေး
ဒီကျေးဇူးတရားတွေပို့ပြီးတော့သိလာလေလေဒါကြောင့်မို့ဘဝမှာအခုလို့သင်ပြတဲ့ပုဂ္ဂိုလ်မရှိဘဲနဲ့ကြီးပွားတိုးတက်လာတာသူမှမရှိလားဒီအနေပြီးတစားတစားဒီကိုယ်ကိုပြန်ပြီးတော့ထိမ့်နိုင်သိမ့်နိုင်တဲ့အနေအထားမျိုးဆိုတာတမန်ပုဂ္ဂိုလ်တွေအနေနဲ့မလွယ်ဘူးကိုယ့်ကကိုယ်လမ်းကြောင်းရွေးချယ်ဖို့ဆိုတာတမန်ပုဂ္ဂိုလ်တွေအနေနဲ့မလွယ်ဘူးဒီလိုသင်ပြမှုထောင်ပေါင်းတောင်ပေါင်းများစွာကြုံတွေ့လာပြီးတဲ့အခါမှာကိုယ့်ရဲ့လမ်းကြောင်းကိုကိုယ်ရွေးထပ်တာဖြစ်တယ်ကိုယ့်ကကိုယ်ရွေးနိုင်တာမဟုတ်ဘူးဒါကြောင့်မို့ဒီဆရာသမားတွေရဲ့ခြေဆုမိဘတွေရဲ့ခြေဆုဆိုတာအလွန်ကြီးမားတယ်ခြေဆုဆက်လို့မကုန်ဘူးဆိုတာခြေဆုတိမှာကိုယ်ကိုယ်တိုင်းကျေးဇူးတိပြီးတော့မှာကျေးဇူးကိုပူဇော်ရတာဖြစ်တယ်ပေါ့အခုချိန်ထိအောင်တစ်ဖက်ကကြည့်မယ်ဆိုရင်ဒီကျောင်းတိုင်းမှာရှိတဲ့တန်ဃာတွေတပည့်တွေကိုဆရာတော်ကြီးဟာအခုချိန်ထိကျေးဇူးပြုတော့မယ်လို့ပြောမှာဘာကြောင့်လဲဆိုရင်ဆရာတော်ရဲ့မွေးနေ့ကိုအကြောင်းပြုပြီးတော့ခဏတည်းဆွမ်းသင်ခန်းကျောင်းဆေးတွေရနေကြတော့မယ်လို့ပြောမှာဒါဆရာတော်ရဲ့ကျေးဇူးလို့ခေါ်တယ်ခရစ်စတန်တွေကပြောလို့ရှိတယ်ပါဠိရရဘုရားသခင်ရဲ့ခြေဆုသူတို့တင်ထားပုံပြောတာပါเนาะအေးစားရရင်လည်းဘုရားကြွေးတာအဲ့ဒါကြတော့လေအမေအဖေကြွေးတာတွေမရှိတော့ဘူးဘုရားကြွေးတာကြီးပဲဖြစ်ကုန်အကုန်လုံးဘုရားကြွေးတယ်ဘာလို့လို့ဘုရားပေးတယ်ကြီးပဲအကုန်လုံးသူတို့ယူဆမှာအဲ့လိုဘုရားပေးတယ်ဘုရားကြွေးတယ်ဘုရားကောင်းကြီးပေးတယ်နဲ့ဟောဒီပိုင်းတစအနေနဲ့တော့ဟုတ်ဒီဘုရားဘာသာအနေနဲ့ကိုစဉ်းစားကြည့်မယ်ဆိုလို့ရှင်တော့ခြေစူတရားဆိုတာမျိုးမျိုးရှိတယ်ပေါ့တိုးတော့ဘုရားစာပေမှာအရေးအသားတစ်ခုရှိတယ်အခုလိုကြောင်းကံပစ္စည်းတွေယဟန်တော်တပါးအနေနဲ့ရရှိလာတဲ့လှူဒန်းမှုတွေဟာမြတ်စွာဘုရားရဲ့တရားကိုနာရလို့ဖះရဲ့ဆုံးမကြောင်လှူကြတာဖြစ်တော့ကြောင်ဖះပစ္စည်းလို့ပဲအဓိပ္ပာယ်ရတယ်တဲ့ဖះရဲ့ခြေဆုကြောင်မို့လို့အခုလို့ကြောင်းပေါ်မှာနေရတယ်အခုလို့ဆွမ်းသင်္ကန်းပစ္စည်းတွေကိုအသုံးပြုလို့ရတယ်ဒါတက္ကရာမတွေကလှူတဲ့ပစ္စည်းဖြစ်တော့လေဖះပစ္စည်းပဲလို့အဲ့လိုဆိုတဲ့ထက္ကထာစကားတွေရှိတယ်ပေါ့နော်ယသောဗျာကဒီကုသကောင်းမှုလုံးဝမယ်ဆိုလို့လူတွေကကုသကောင်းမှုလုံးကြတာဖြစ်တယ်။ဒါကြောင့်မို့ကိုရသည်မြတ်ပစ္စည်းတွေဟာဖះပေးတယ်ဆိုတဲ့အဓိပ္ပာယ်ကိုအထက်ကရာတွေမှာလည်းဖွင့်ထားတာတွေ့ရခရစ်စတန်ယူဆနဲ့နည်းနည်းသွားပြီးတော့တူတဲ့သဘောပေါ့နော်ဖះပေးတယ်ဒါကတော့တတိရှင်တမြတ်စွာဘုရားရဲ့အဆုံးအမနဲ့ဖះခွင့်ပြုလို့ရတဲ့သံသင်္ကန်းအကြောင်းစေပစ္စည်းဖြစ်သည့်အတွက်ကြောင့်တူတဲ့တွေဟာမြတ်စွာဘုရားရဲ့ပစ္စည်းကိုအသုံးပြုနေရတယ်လို့ဒီလိုရည်မှန်းပြီးတော့ဘုရားရဲ့ကျေးဇူးတရားကိုသိရှိပြီးအမှတ်ရအောင်ဒီအကြောင်းအကျိုးဆက်ပြီးတော့ဖော်ပြတာလည်းဖြစ်နိုင်တယ်ပေါ့နော်။ဘာပဲဖြစ်ဖြစ်ကျေးဇူးတရားကိုသိပြီးတော့ကျေးဇူးဆက်တတ်တဲ့ပုဂ္ဂိုလ်ဟာသူတော်ကောင်းစည်ရင်နဲ့ဝင်ပြီးတော့ကိုယ့်ရဲ့ရင်းနဲ့နှလုံးနဲ့မှမက်ခဆိုတဲ့ကျေးဇူးကံနဲ့အကုသိုလ်တရားတစ်ခုကိုဖယ်ရှားလိုက်နိုင်သဖြင့်ကျေစုတည်တတ်တဲ့ပုဂ္ဂိုလ်တရားအနေနဲ့လောကမှာကြီးပွားတိုးတက်နိုင်တဲ့အနေအထားကောင်းမြတ်တဲ့ကုသိုလ်စိတ်ရင်းနှင်းမှာဖြစ်ပေါ်လာတာဖြစ်လို့အခုလို့နေ့အခါသမယမှာအများကုသိုလ်ကောင်းမှုတွေဖြစ်ကြလို့ဝမ်းမြောက်ဝမ်းသာဖြစ်เสียကောင်းတဲ့ကုသိုလ်ကောင်းမှုရတဲ့ပွဲကြီးပါလို့ဒီလိုအလုံးတတိပေးပြီးတော့အလုံးအသိရပြီးရသော်ပြားရဲ့အဆုံးမနဲ့အညီရှင်ထဲမှာကုသတရားဖြစ်ပေါ်အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း